မင်္ဂလာပါခင်ဗျာ2022ခုနှစ်ဖေဖော်ဝါရီလ16ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာလွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညအပူချိန်ခြေနေများမှာကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာဖေဖော်ဝါရီလရဲ့ပုံမှန်အပူချိန်တို့အောက်3ဒီဂရီဆဲစီယံမှာ4ဒီဂရီဆဲစီယံအထိရခိုင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနယ်ကယားပြည်နယ်တို့မှာဖေဖော်ဝါရီလရဲ့ပုံမှန်အပူချိန်တို့အောက်1ဒီဂရီဆဲစီယံရောင်းနေခဲ့ပြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဖေဖော်ဝါရီလရဲ့ပုံမှန်အပူချိန်တို့ထက်4ဒီဂရီဆဲစီယံပိုခဲ့ကကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့ဖေဖော်ဝါရီလရဲ့ပုံမှန်အပူချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူးခြားတဲ့ညအပူချိန်များမှာအခါမျိုးမှာအနှုတ်နှစ်ဒီဂရီဆဲစီယံနမ်ဆန်မျိုးနဲ့ဟဲဟိုမျိုးတို့မှာနှစ်ဒီဂရီဆဲစီယံစီကြောင်မဲမျိုးနဲ့မိုင်းယမ်းမျိုးတို့မှာ3ဒီဂရီဆဲစီယံစီနဲ့ပူတာအုံမျိုးလာရှိုးမျိုးလိုင်းလင်မျိုးနဲ့မိုးကုတ်မျိုးတို့မှာ4ဒီဂရီဆဲစီယံစီလို့ဖြစ်ကြပါတယ်။မှတ်သားပေါ်ရာမိုးရေချိန်များမှာလဲကောက်တောင်းမျိုးမှာ3.55လက်မနဲ့ဒဝယ်မျိုးမှာ3.15လက်မတို့တိုက်ထွာရရှိခဲ့ပါတယ်။ဒီကနေ့နဲ့လည်းတနအိုက်ခွဲချိန်မိုးလေဝသဂျိုးလူမဖမ်းယူရရှိတဲ့ပုံရဘင်္ဂလားပင်လယ်အောင်မြောက်ပိုင်းမှာတိတ်အနှဲငယ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာတိတ်အသင့်တက်မှာတိတ်တူထက်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတိတ်အသင့်တက်မှာတိတ်တူထက်နေပြီးကြံဒေသတွေမှာတိတ်ကင်းစင်သလောက်ရှိနေပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာလေပြင်းအားလျော့နေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လယ်အော်အခြေအနေမှာဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာတိမ်အနှဲငယ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာတိမ်အသင့်တက်မှတိမ်တူထက်နေပါတယ်မြန်မာပင်လယ်ပြင်မှာလည်းလှိုင်းအသင့်တင့်ရှိပါမယ်လှိုင်းအမြင့်မှာမြန်မာကယ်ရန်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ဘီမှ9ဘီကန့်ရှိနေပါတယ်မနက်ဖြန်နနက်ထီခံမှန်းချက်များအနေနဲ့ကတော့တနင်္လာရီတိုင်းဒေသကြီးမှာနေရာအနှံပြကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျနဲ့ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးတချုံရပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာတိမ်အသင့်အတင့်ဖြစ်ထွန်းကချင်းပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာအများအားဖြင့်တာယာပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခံမှန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
နေပြည်တော်နဲ့အနီးတစ်ဝိုက်တွင်မနှက်ဖြန်နက်နက်အထိမိုးလေဝသအခြေအနေခံမှန်းချက်မှာတိမ်အထင်အတဲ့ဖြစ်တော့မှာမယ်အနေဆောင်ပူချိန်မှာ14ဒီဂရီဆဲလ်စီယပ်58ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးပူချိန်မှာ34ဒီဂရီဆဲလ်စီယပ်63ဒီဂရီဖာရန်ဟိုက်ရှိနေပါတယ်ရန်ကုန်မြို့နဲ့အနီးတစ်ဝိုက်တွင်မနှက်ဖြန်နက်နက်အထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးတစ်ချောင်းရွာနေပါတယ်အနေဆောင်ပူချိန်မှာ27ဒီဂရီဆဲလ်စီယပ်80ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးပူချိန်မှာ36ဒီဂရီဆဲလ်စီယပ်68ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနှက်ဖြန်နက်နက်အထိမိုးလေဝသအခြေအနေခံမှန်းချက်မှာအများအားဖြင့်တာယာပါမယ်။အနေဆောင်ပူချိန်မှာ73ဒီဂရီဆဲလ်စီယပ်55ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးပူချိန်မှာ34ဒီဂရီဆဲလ်စီယပ်63ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။နောက်နေ့ရက်အတွက်ခံမှန်းချက်ကတော့တနင်္သာရီတိုင်းဒေသကြီးမှာနေရာဆက်ဆက်ရှမ်းပြည်နယ်အရှေ့ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျနဲ့ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာနေရာကွက်ကြားမိုးတစ်ချောင်းရွာနေပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလနဲ့နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဘေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမှချမ်းသာကြပါစေခင်ဗျာ။